ဒီကနေ့အောက်တိုဘာ19ရက်နေ့မနက်ပိုင်းမှာလဲရန်ကုန်မြို့အင်းစိန်ချင်းထောင်မှာဖမ်းဆီးခံထားရသူတွေကိုထပ်မံလွှတ်ပေးနေပါတယ်။အင်းစိန်ထောင်ထဲကနေဖမ်းဆီးခံထားရသူတွေကိုတင်ဆောင်လာတဲ့ကားတွေဟာ9နာရီခန့်မှာစတင်ထွက်ခွာလာပြီးလာရောက်ကြိုဆိုကြတဲ့မိသားစုတွေအများအပြားအင်းစိန်ထောင်ရှိမှာစောင့်ဆိုင်းနေကြတာကိုတွေ့ရပါတယ်။ရသော်ဝါရမှာပါတယ်။မတော်ဘူးစက်ကန်တော့ cash ရှိတယ်။ဒါရကဘူးစားမှုတွေပါ။ဘယ်တော့ကြောက်ဘူးပြန်လို့လာတော့ဘလို့ခံစားရလဲ။နောက်ဘာလို့ဆက်လုပ်ဖို့ရှိလဲ။အဲ့ဆန်းတော့လည်းဒီလိုပဲ။ဟိုဘူးဆန်းကြီးလို့လာဆန်းတော့တာလေ။ပြန်လို့တော့လေဒါဘူးဆက်လို့ပဲဆက်ဆက်ပါလေ။စစ်တပ်ကအာဏာသိမ်းပြီးနောက်ဆင်အာဏာရှင်စန့်ကျင်လှုပ်ရှားမှုတွေမှာပါဝင်ခဲ့လို့ဖမ်းဆီးထောင်ချခံရသူတွေတရားစွဲခံရသူတွေစုစုပေါင်း 9,000 ကျော်ကိုစစ်ကောင်စီကပြန်လွှတ်ပေးမယ်လို့မနေ့ကအောက်တိုဘာ17ရက်နေ့ကကြေညာခဲ့ပြီးညနေပိုင်းကစလို့အချင်းထောင်အသီးသီးမှပြန်လွှတ်ပေးနေတာပဒီထဲမှာပုံမှန် 905 နဲ့တရားစွဲခံထားရသူတွေအများဆုံးပါဝင်ပြီးနိုင်ငံရေးတက်ကြွလှုပ်ရှားသူတွေ NLD ပါတီဝင်တွေနဲ့သတင်းသမားတွေလည်းပါဝင်ပါတယ်။အာဏာသိမ်းပြီးနောက်ပိုင်းစစ်တပ်ကိုစန့်ကျင်ဆန္ဒပြခဲ့ကြတဲ့ပြည်သူ 9,000 ကျော်ဖမ်းဆီးခံခဲ့ရပြီး 9,000 ကျော်ကတော့ထောင်ချခံထားရတယ်လို့နိုင်ငံရေးအကြီးအကဲများကူညီစောင့်ရှောက်ရေးအသင်း AAPP ရဲ့အော်တိုဘာ18ရက်နေ့စာရင်းအတည်ရပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်ဖမ်းဆီးခံထားရတဲ့နိုင်ငံတော်တမင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်သမရဦးဝင်းမြင့်အပါဝင်နိုင်ငံရေးကျင်းသားတွေအားလုံးကိုပြန်လွှတ်ပေးဖို့ကုလပါဝင်နိုင်ငံတကာအဖွဲ့အစည်းတွေကစစ်ကောင်စီကိုဖိအားပေးတောင်းဆိုထားကြပါတယ်။ဖေဖော်ဝါရီလနေ့အာဏာသိမ်းပြီးချိန်မှာအခုချိန်ထိဆန္ဒပြပွဲတွေမှာစစ်တပ်ကပြစ်တက်ခဲ့တဲ့အရက်သား1000ကျော်ရှိနေပြီဖြစ်ပါတယ်ခင်ဗျာ။